မင်္ဂလာပါရှင် 44 channel ကနေကြိုဆိုပါရစေ ဒီနေ့ပြောပြပေးခြင်းနဲ့မုတ်လုံးနီးလေးကတော့အုံစိမ့်ကြောက်ကြောပြုလုပ်နီးလေးပါရှင်အရင်ဆုံးပအဝင်ပစ္စည်းလေးတွေကိုပြောပြပေးခြင်းပါတယ်ရှင်ကြောက်ကြော 25g တစ်ထုပ်စနာကတော့တယ်လီဖုန်းမှတ်တစိတ်ကိုပဲအသုံးပြုထားပါတယ်ရှင်တကြားကစမ်းချိန်ခွက်နဲ့တက်ခွက်တကယ်လို့အချိုကျိုက်တယ်ဆိုရင်တော့တက်ခွက်နဲ့တဝက်ကိုထည့်နိုင်ပါတယ်ရှင်အုံစိမ့်ရေ 1500ml ဒီနေရာမှာစနာကအုံသီးနှလုံးကိုအသုံးပြုထားပြီးအုံစိမ့်ရေ 1000ml ပဲရတာလားမဟုတ်လို့ရေ 900ml ထည့်ထည့်လိုက်ပါရရှင်။အုံသီးဘက်နွနူလေးတွေအနှိမ့်ငယ်ပါရှင်။အရင်ဆုံးအုံသီးဘက်နွနူလေးတွေကိုချစ်ထားပါမယ်ရှင်။အပေါ်ရန်အဖက်နွနူလေးတွေကိုပဲယူပါမယ်ရှင်။အဲ့ဒါမှစားတဲ့အခါအဖက်နွနူလေးတွေကတထုပ်ထုပ်နေမှုလို့ပို့ပြီးတော့စားလို့ကောင်းပါတယ်ရှင်။အုံသီးဖက်ရှင့်နေရင်စားတဲ့အခါမမကြီးနဲ့လုံးဝစားလို့မကောင်းပါဘူးရှင်အရင်ဆုံးအုံစိမ့်ရေ 1500ml ကိုအိုးရဲကိုထည့်ပါမယ်ရှင်စူပွက်လာပြီဆိုရင်တကြားစမ်းချိန်ခွက်နဲ့တက်ခွက်ကြောက်ကြောမှုန် 25g တထုပ်ကိုထည့်ပြီးတော့အဆက်မပြတ်မှွေနေပေးပါမယ်ရှင်အရသာလေးလေးပင်ပင်လေးဖြစ်နေအောင်စားလက်ဖက်ရည်စုံနဲ့တစုံကိုထည့်ထည့်လိုက်ပါတယ်ရှင်အဆက်မပြတ်မှွေနေပေးဖို့တော့လိုပါတယ်ရှင်။မမွေပဲထားလိုက်ရင်အိုးမှာကန့်နေတတ်ပါတယ်။ကြောက်ကြောမုံတကြားတွေပျော်ဝင်လာပြီးတော့စူပွက်လာပြီးဆိုရင်ချစ်ထားတဲ့အုံသီးဘက်နုနုလေးတွေကိုရောပြီးတော့ထည့်လိုက်ပါမယ်ရှင်။၃မိနစ်လောက်အဆက်မပြတ်မှွေပြီးပြီဆိုရင်အေးခံမဲ့ဘန်းလေးကိုထည့်လိုက်ပါမယ်ရှင်။တကယ်လို့အယောင်ကြိုက်တယ်ဆိုရင်တော့မိမိနှစ်သက်ရာအယောင်ကိုထည့်လို့ရပါတယ်ရှင်။စနာကတော့အယောင်မကြိုက်လို့မထည့်ထားပါဘူးရှင်။အေးခံမဲ့ဘန်းလေးကိုလောင်းထည့်ပြီးပြီဆိုရင်အပေါ်ရန်ကအမြုပ်လေးတွေကိုဖယ်လိုက်ပါမယ်ရှင်။တကယ်လို့အပေါ်ရန်ကအမြုပ်လေးတွေမဖယ်လိုက်ဘူးဆိုရင်အေးသွားတဲ့အချိန်မှာကြောက်ကြောမှာအပေါက်ပေါက်လေးတွေဖြစ်နေတတ်ပါတယ်ရှင်။ကြောက်ကြောလေးတွေခဲလာပြီဆိုရင်တော့မိမိနှစ်သက်ရာပုံစံကိုနှီးပြီးတော့သုံးဆောင်နိုင်ပါပြီရှင်။အုံစိမ့်အရသာလေးကိုအုံသီးဖက်နုနုလေးတွေနဲ့မှုလို့စားလို့အရန်ကိုကောင်းပါတယ်ရှင်။လွယ်ကူမြန်ဆန်တဲ့မုတ်လုံးနီးလေးမို့လို့စားခြင်းနဲ့အချိန်လုံးစားလို့ရအောင် like and share လေးလုပ်ပေးထားပါအောင်ရှင်အဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအရန်ကိုကျေးဇူးတင်ပါတယ်ရှင်